video one လေးနဲ့ကြောင်ပါပေါ့ဟုတ်ကဲ့ဟုတ်ပြီရVI တော့မကူလို့အဲ့ဒါမှနောက်နေတယ်လုံးစံလာ No benefit from my wrath. Initiate retreat. Request backup. Imperial Phoenix. Done. Ready. No. Launch attack. Divine An enemy has been slain. Yesteryear of old friends. Be gone from my sight. Launch attack. An enemy has been slain. Initiate retreat. No? ရုံးဟာကိုလူနဲ့ကိုရှင်းချင်းနေလေခင် ဒီလမ်းမှာ3កောင် Insolence. My will shall not stand.ဟုတ် Divine retreat. ဘူးပါလေအဲ့တော့အဲ့လိုဆုံးမှု Not ready. The Phoenix Ray. Your team destroyed the turret. ဟုတ် An enemy has been slain. ပြီလား ဘူးကို ဟာတကောင်တော့တက်လာ Understood. Rule with strength and conviction. Blossom with grace and ဟုတ်တာနှစ်ကောင်မသိရ တိုက်ကမှဘူးကမပြုတ် ဟမ် My strategies Go, span I'm ready. centuries. For those I ဒီ silently နေ့ love. 7-1 အားလုံးမင်း My legacy, အဲ့တော့ဟာ be ဘူး it glory or infamy, is for history. 6ကောင်နဲ့7ကောင်နဲ့ Is under attack. တော်တယ် Been destroyed. လော်ဂိမယ်တယောက်လိုက်ခဲ့ပြကြပါဦးကြောက်လို့ပြောခဲ့ကြတာ ငင်းငင်းကြောက်ပြီ တက်ကောင် ဘူးကလည်းဘူးကလည်း Imperial Phoenix. အော်မပါရင်ငါ့ကိုသားတယ်မကြောက်မကြည့်ကောင်းတော့မဟုတ်သေးဘူးဒီခါပါ ဒီနားလေဒီဘေးဟို Under attack. မင်းကပြောမယ်ရှစ်ခါပါ Okay. Attack the Lord. အော်စင်းနဲ့ပုံကောင်းမယ်ကောင်းလို့ပြနေတယ် Under attack. Like the burnt peony, Attack the Lord. from the ashes. ပို့လာဝင်ရေပြဲတယ် အားလုံးသိရပြီ ငါမမြင်ဘူးကွာငါဆန့်ကျင်ပဲရှိတယ်ငါအရင်လို့ဦး22ကောင်လောက်ကတက်တယ် ဘူးလေဘူးလေတိုင် Destroyed a turret. တော့ Our turret has been destroyed. Attack enemy Lord. Not under attack. Retreat. Our base is under attack. ပြန်လာ
သေးဘူးစား Understood. ဒီကိစ္စဆက်ကောင်လာတယ်ဆိုရင်တော့ Initiate retreat. Okay. Turret has been destroyed. အောင်ဘူးဟာလို့ Be it glory or Initiate retreat. ဟေး An enemy has been slain. Initiate retreat. အားတော့လေ Initiate retreat. Okay. ငါပဲသိနေတယ်လို့ပြောလိုက် နေရနေစုနေအာဘောလေမိဘလို့မြန်မာလေးဝင်ချောင်းရလား မိမဆက်နေဆိုတယ် ဒီပဲ ဟုတ်လား အောင်တယ်ဟေးလား အင်းဟာလေ ဒီမှာကြောက်ပါ ဟောပြန်တော့ပြန်လို့မရဘူးဖိလို့မှာဒါလည်းကောင်းတာကောင်းတာ ရမပါဘူးလို့ Launch attack. တက်တာတာ Our base is အ under လေးတော့သူ့ဒီ အဲ့လိုအောင် ဟောတော်လေးဒီပြူ